နိုင်ငံတော်တာဝန်ခံပုဂ္ဂိုလ်ဒေါက်ဆန်စုကြည်ရဲ့1988ခုနှစ်နိုဝင်ဘာလ3ရက်နေ့ကမြင်းကျန်စီယုံရေးခီးစင်မှာစီးခဲ့တဲ့လှည့်ရင်ကိုပြန်လည်ပြင်ဆင်ရမှာ90ရာခိုင်နှုန်းလောက်ကိုသူ့ရဲ့မူလအတိုင်းပြုလုပ်ထားတယ်လို့လှည့်ရင်ပိုင်ရှင်ကိုဖိုးသက်ခေါ်ကိုတက်နိုင်အောင်ကအော်တိုဘလ15ရက်နေ့မှာပြောပါရယ်မူရင်းတပ်ပုံနဲ့တိုက်ပြီးပြန်လည်ပြင်ဆင်ထားတယ်လို့လည်းဆိုပါရယ်အဲ့ဒီလှည့်ရင်ကိုသူ့လက်ထဲမှာထိမ့်သိမ့်ထားတာတစ်နှစ်ကျော်ပြီဖြစ်ပြီးပြန်လည်ပြင်ဆင်တာ3လလောက်အချိန်ယူခဲ့ရတယ်လို့လည်းဆိုပါရယ်ပြင်ဆင်ရမှာလက်ရင်ကိုနားလဲတဲ့ပညာရှင်တွေနဲ့ပြင်ဆင်ခဲ့ရတယ်လို့လည်းဆိုပါရယ်အဲ့ဒီလက်ရင်တက်တန်းကတော့နှစ်80ကျော်ရှိပြီဖြစ်ပြီးအော်တိုဘလ16ရက်နေ့မှာပြုလုပ်မဲ့လှည့်လည်ပွဲမှာမြင်းကျန်မြို့ရင်းမှာပဲလှည့်လည်ပြသသွားမယ်လို့သိရပါရယ်မြင်းကျန်မြို့ရင်းလှည့်လည်ရမှာလက်ရင်ကိုထိမ့်သိမ်းဆောင်ရှောက်ဖို့အတွက်လူ10ယောက်ကနေ10ယောက်ထိထားသွားမယ်လို့လည်းဆိုပါရယ်ရှင်